見えの阿綿蘭老米起依的天爷娘家开幕誓言是誓言会娘会比你看看进来了，我叫来搞啊！进来，进来，进来！哎呀，爸，进来！哎呀，爸，我路刚来嘛，没拍面那些呢，路刚。过来路哎，爸，别路来呀！没拍没戏的，没拍来的，刚好叫了。爸，进来嘛，那叫进来了啊！孟，爸，别路。没得呀，后面戏路，后面咋边？爸，孟，我当俺没有爸表路的我，俺。啊呸吧我俺俺要带嘛我俺送嘛吧你没骗奶奶这个雷某一看见大表了你把表了嘞把表了嘛嘞看见了前面嘛对的背面对的爆了气的哎呀呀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 不给咱的过生日的，多雷某一表的，这多大皮皮，什么天呀？哎呀，干多大皮了的？哎呀喂，这毛大表了喂，你可怜瓜，俺们这可怜啊，路况那边大了掉车，大了掉车就说，就弄路来他了，没呀嘞，路来就弄嘞，路来他了，可怜天哪，你小表你啊，好表，这空嘛没表，俺们好表的小小表呢，俺们过来路，俺俩背那地毛糊的，俺们背那地。你背那是衣服，今老没打水，这老快将水撇掉了。那哪老是水？俺背那是衣服，那边一起来，脚来，腰来，头来，哈哈，都啥来？俺老牛都啥你了呀？俺那雷蒙蒙，这不老没水的水，俺那我没嘛路的路啊，江公啊，牛的是来烧油多钱咯？说不了，俺那得天过硬的太不了，没钱了，那苦快不了，俺那没那个油多哩耶。你不说他们就别没了我呀我老师的背那地母背那地母我妈背那地啊你懂啊谁呢啊地娘妈给我的我这个的妈的我就能我该上联系的表红衣裳啊下楼啊哪个把红手路啊现在咋把红没到了吧没到了吧红衣裳了红衣裳找到了我们红衣裳了红衣裳了就多点些啊就那就抓了我呀看看来第二天拉的就要来你又抓了你就抓就发给我们哎那是不是好呀哎大爷老大我大爷你们没有那点路呢抓的来抓了我啊好的没白菜三年了好的陪我们烧呢我玩的光呢啥就他来我老大没玩的我不记得了没有了他们那种白菜都没给他不来哎，那大机会，暖的姑娘没见啥的，说了，哎呀，那大伯，走我说我试试过了他够多背来了呸够得如也说说是一把片你啊哦这大道呢没理把片啊没理够得如也把人骗你了没理了哎对了看一下吧不要你来了的说这边没表现了吧他呢我没路的呀把什么我不给啥呗了哈哈哈哈我告诉你这里了什么我也要无辜呀我知道路啊哭先红的是来鬼先红的啊，这都是买了两部版本的新车了。过来路啊，不会堵大车哦。过来路路是下路也没啥不会了。啊，下。这路下你的车要比谁啊？帝王兵。哎。苏皮亚勒上路，古龙啊，白白那个干活的威。哈哈，俺俩下你了。这边不是这边，后面路啊，这路最近来的，哎呀，后面我刚我碰到没。这个。你有没有想过这边不是？好大怕把家门夺了，后面路我彪多没呢。啊。夺了彪多没？过来路。别打怕，小丽啊，别，小丽啊，我冇听到打怕，代表李某一奶奶呗。李某，我给你表舅李某一啊，都让我没有说的，看到没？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 不弄么？都打，都打，就那玩意，就那，而且嘛，过几天呢，过生日都出差你了，屋里的，屋里就那表舅就搬来了，都说前年嘛，低的，背那的呀，包老细的的。没那个呀，包了，包了，没骗你呢。没骗你，没黑搞，我生意的没表那说，啊，电梯是卡被别人屋里没用了，叫那么里别来钱的，
တကယ်ပိနေတဲ့ရပုတ်လောက်ဆိုတော့ငါလည်းဒေါသဖြစ်လို့လိုက်ရိုက်လိုက်ရတော့သူအိမ်မော်တို့တို့အိမ်ထဲကိုတက်ပြေးတယ်ပြေးရောအိမ်မော်တက်ပြေးတော့ငါလည်းဒေါသဖြစ်နေအိမ်မော်ထိတက်ရိုက်တာဟာအဲ့တော့သူ့ဖေကဘာဖြစ်လာလဲဆိုအကျိုးအကြောင်းမေးလဲမပြောငါဒီလိုဒီကြောင်းပဲရှင်းပြတော့ဘာမှမလုပ်ရမယ်သူသားကိုပြောင်းပြောင်းလို့ထားရတယ်ဒီကလေးကဘူးတုဒ္ဒမရှိဘူးတဲ့အော်ဟုတ်ဟုတ်အဲ့ဒါကြီးပုတ်လောက်ရှိတယ်ပိနေသေးမဟုတ်ဘူးအစီတယ်ဟာဘယ်လိုလဲလေတည်တဲ့ဆိုသေးတယ်ဘာလို့အဲ့ဒီပိနေစီဟာတဲ့သူတို့မိသားစုချက်စားလိုက်ပြုတ်စားလိုက်ငပြားကြီးစီတက်လှုပ်စားလိုက်နဲ့နှစ်လတော့စားလို့မကုန်ဘူးတဲ့ဗျာဖရားရေဒီပိနေစီကြီးတာအလားနေအောင်နေအောင်မပြေးသေးဘူးတစိ့ကြံနေတဲ့အကြံနဲ့တစိ့ကိုသူမိမဘာလဲဟိုရေကြီးဆိုလားအဲကြောင်းကုန်းဆိုလားအဲ့ယူသွားမှအမျိုးတွေရှိသွားမှမလို့အဲ့ကြံနေတစိ့ကိုဒတင်းခွဲအိတ်ထဲကိုမနဲ့ထိုးသိမ့်ပြီးတဲသွားတယ်တဲ့ဟဲ့ချစ်ရလက်ရှိရပြီဗျာဆက်လာဝင်နေကြီးတာဒီကကျွန်တော်တော့မဖြစ်နေတာဘာကြီးရလားထက်ထက်ဘယ်လိုဘာတွေသဘောကျပြီးရှိနေကြတာဟောဒီဘာတွေကြီးဘာတွေသဘောကျနေကြဟုတ်ပါရဲ့မဟုတ်ပါဘူးညာကျွန်တော်မင်းမကျွန်တော်မင်းမအော်ဒါသမျိုးကကျွန်တော်ဧည့်သည်လေလေဩညာတို့ကပဲဝန်နန်းဝယ်တယ်ပေါ့ကိုရဲတို့ရဲ့တငယ်ချင်းနေလားဟုတ်ကဲ့ဟာကိုရဲတို့ရဲ့တငယ်ချင်းနေဆိုတော့ကျွန်တော်ကိုလည်းတငယ်ချင်းလိုပဲဟုတ်ကဲ့ဆက်ဆံပါဟုတ်ကဲ့ဟုတ်ကဲ့ကျွန်တော် okay ပါကျွန်တော်နာမည်ကကိုမိုးတိန်းနဲ့ဩကိုတိန်းမှတ်သားမယ်နော်တွေ့ရတာပါပါလေဟာပြောပါတော့ပြောတာငါပြောပါဘူးငါမင်းတို့ကြားလိုက်လားမသိဘူးဘာလဲဘာလဲပိုတလောကမလေးရှားမှာစွန်လွတ်ပြန်တယ်ကြားလိုက်အဲ့ဒီလေအေးအဲ့ဒီစွန်လွတ်ပြိုင်ပွဲကိုမြန်မာနိုင်ငံကငါ့ကိုရွေးတယ်ဗျာ။ဖရာကြီးဟိုစွန်လွတ်ပြိုင်ပွဲမှာမြန်မာနိုင်ငံမှာခမရကိုရွေးချင်။အာမြန်မာနိုင်ငံမှာစွန်လွတ်ပြိုင်ပွဲငါ့ကိုရွေးလဲရွေးလိုက်ကောအဲ့မှာတို့ကစွန်ချိုးဖို့ဆိုပြီးတော့30ချပေးတော့ဗျာ။ဟဲ့အဲ့30 30 30စွန်ချိုးဖို့30ချပေး။ဟုတ်တယ်ဒါတော့ငါ18သိန်းပဲသုံးလိုက်တယ်။ငါသိန်းရတော့ငါပြန်အပ်လိုက်တယ်ပေါ့ကွာ။ဆိုဆက်ဟမ်ဒီတော့18ပိန်းကုန်ခံတဲ့ဆိုတာဘလို့စုံမျိုးလားခင်ဗျာဆိုခက်တော့တာဘလို့ချိုးတာလဲပြောပါဘိုးတူတာနဲတယ်အထွေထွေဘိုးတူတာနဲတယ်အေးပေါ့လေဓာတ်တိုင်မရှိသေးလို့တယ်မရောက်တဲ့နေရာနေတော့ဘိုးတူတာနဲပြီကိုကဲပါကဲပါထားပါတော့မယ်ကျွန်တော်ဘိုးတူတာနဲလို့မေးပြီကဲခံမယ်ဘိုးတူတာရှိတယ်လို့ပြောတာ18ပိန်းကုန်တယ်ဆိုတာကဝါဝါဝါဒီတို့မြေနုဝါဘက်မှာဝါမကောင်းဘူးဟုတ်ကဲ့နိုင်ငံတကာနဲ့အဆင့်မီရောလွှတ်ရမယ်ဆိုစွန်လွှတ်ဖို့ဝါကိုစွန်ချိုးဖို့ဝါကိုကချင်ပြည်နယ်တောင်တန်းဒေသမှာသွားတက်ခိုးရတယ်ဒီစွန်ချိုးဘောကအချိန်ပြင်းနေတိတဲ့ကချင်းပြင်းနေတောင်ပေါ်ဟိုတောင်တန်းဒေသမှာကွာခိုးရတယ်တောင်ပေါ်ကဝါအမတ်အမတန်ကောင်းတာနောက်လေးတိရနောက်ပြီးတော့ဆက်ကူကျတော့တရုတ်ပြည်မှာသွားဝင်ရတာဗျာဟဲ့ဒီဆက်ကူနဲ့မရအောင်လားနိုင်ငံတကာအဆင့်မီလေးစွန်လွတ်ပြိုင်ပွဲလေးဒါဝင်ဖို့လို့နောက်ပြီးတော့အချီစွန်လွတ်ဖို့အချီကျတော့အိန္ဒိယမှာသွားဝင်ရတာဗျာအချီမှာရှိတယ်အချီလေးအားလေသုံးလို့ရမလဲဟိုအိန္ဒိယအချီစစ်တော့ကြောင့်18သိန်းလောက်ကုန်တာအဲ့ဒါ18သိန်းလောက်ကုန်သွားတာဒါတော့မှမယ်လေမောင်းတော့ကောင်းတဲ့ငါနဲ့ကရင်းကြီးလို့ဗျာလေမောင်းတော့ငါနဲ့ကောင်းရင်းကြီးကသူကလေငါ့ကိုတဝက်ပဲယူမယ်ဆိုတော့ငါလိုက်သွားတာဗျာဟမ်လေငါ့တဝက်ရင်းကြီးလို့တဝက်နဲ့ယူတယ်ဆိုရှိလို့လားအာရှိတယ်ရှိတယ်အာမင်းတို့လက်ထက်မှာမရှိမှမယ်ငါလက်ထက်မှာရှိတယ်ဩဒီမှာထားပါတော့ထားပါတော့ရှိမှာတော့ရှိတယ်အဲ့ဒါဆိုပြန်မနီးတော့ကွာစွန်လို့ပြန်မနီးလဲနီးတော့တို့ဒီကမြန်မာနိုင်ငံစွန်လို့မဲ့အဖွဲ့ပေါ့လေတို့ခေါင်းဆောင်လည်းပါတယ်ကွာအဲခေါင်းဆောင်နဲ့တို့ကတို့ခါသွားကြတယ်သွားတော့လင်းဝင်းရောက်ပေါ့ကွာလင်းဝင်းလည်းရောက်လည်းရောက်ပေါ့တခါတော့ငါဒီကောင်ဘာဖြစ်တော့ခလေးမိုးကျင်အေးဘောကိုလာရှိပြီအာဘယ်အဖွဲ့မလဲတော်ဟိုပန်းလက်တန်းလက်ပန်းလေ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 ဟာဒုက္ခပါလက်ထွေကွာလက်ထွေတော့ပါလေအင်္ဂါကွာကဲရှင်းပြီလားအင်္ဂါဆိုအင်္ဂါပြောခင်ဗျားလည်းတော်သားကျွန်တော်လည်းတော်သားရှင်းရှင်းလင်းလင်းပြောပါလားနိုင်ငံတကာအဆင့်မီတွားပြီးစွန်လွတ်ရမှာလေဒါတော့ပါကြက်ထားသေးတယ်အေးပါထားပါတော့အဲ့အဲ့မှာလေအဲ့မင်းတို့ပြောတဲ့အင်္ဂါပေါ့ကွာအင်္ဂါသွားခြင်းလေဆိုပြီးတော့ငါအဲ့လင်းစပယာငါပြောပြဟာလင်းမစပယာရှိရှိတယ်လေကော်မလေးနေစပယာလုံးနေတာလေအာကောင်းစပယာပဲကြားဘူးလေဗျာအခုစပယာပြုတ်သွားပြီကွာလေးမလေးမလေးမင်းတို့လေးမလေးမင်းတို့စားတတ်ဖတ်ဘူးလားမဟုတ်လားမင်းတို့လေးမဘယ်နှစ်ယောက်စီးဘူးလို့ဒုက္ခပဲဟာအဲ့လေးစပယာအခုပြောင်းသွားပြီဩကောင်းလိုက်တော့အဲ့မလေးစပယာငါမင်းကြည့်တော့အုံနေတယ်ဒီလေးပေါ်မှာကိတ်ကရှင်းလို့ရပါတယ်တဲ့ဟာလေးငိုတော့မသွားကြည့်ဘူးလို့ခင်ဗျာအဘကောင်းကောင်းပေါ်ကြာဘူးလို့လုံးမလို့ကွာစိုးရင်လားဟာမဖြစ်ဘူးလို့ကြော်ဒီမှာပဲသွားပြရတယ်ဟိုငါတို့ရဲ့ဟိုနေဟိုချုပ်တဲ့ခေါင်းဆောင်ပေါ့ကွာဟိုချုပ်ယူပြောပြီးငါစားတဲ့အဲ့မတန်းနဲ့ငါသွားတယ်အိန္ဒာသွားပြီးတော့အိန္ဒာပြန်လဲပြန်တော့လေးရမရှိတော့ဟမ်မရှိတော့ပဲကွာလေးတော့ငါမေးကြည့်တယ်အဲ့ရလေးရင်ဂိမ်းမှုကိုလေငါမေးကြည့်ဟာလာပြန်ပြီလေးရဂိမ်းမှုဟာလေးရလက်ခိုက်ခိုးရတယ်ဟာဘာလဲဟာအားရပြီမရောက်လို့မရောက်ဘူးကွာလေးဂိမ်းမှုကဘလို့ပုံနေလဲဟာဘလို့လက်တော့အထုံးနဲ့ဟမ်ဒီနားမှာလာပွင့်နေတယ်ငါတွေ့တယ်ဘာကောင်လဲတော့မသိဘူးကွာအဲ့မှာလေးရင်ဂိမ်းမှုကိုအဲ့မသူငါမေးကြည့်တာလေးရင်ဆိုတာအချိန်နဲ့ထွက်တာပါတဲ့အဲကြောင့်မလို့တဲ့မစောင့်နိုင်တဲ့အတွက်သွားပြီတမောင်းသွားပြီထွက်သွားပြီ
Subscribe, love, couple. Mommy, you know.